Hi, Chiare BB Family Midasuri Alumbe, Pigranana Kimakia, Snowy Big Boss Vision Channel, if you can ever choose a library. Okay, Chino Chaniani is in your time, Amano. Eat the name, Napo Tombo Mirame, the rain to the dream, and every period the drinking would disappear in Apibano. You know, Dinimale, Chino Drink County Rigo, Chino Disappear Mare, Chino Disappear in the drinking around. Ziami Domenue, She, Sita, a Timuziga Lurie, Sigonzi Topo Winnie, Midazu and Ile Pawinello Tiavare. စစ်တပ်ကလည်းအဲ့ဒီလူမျိုးပြန်လဲအရေးယူတာဖြစ်တဲ့အတွက်သူတို့ကပြန်မဲ့စားတော့ဒီမှာပဲနေခြင်းနဲ့ဆိုပြီးတော့ဖြစ်တဲ့ရာမျိုးကျွန်တော်တို့ပြောပေးခဲ့တဲ့ဒီတိုင်းဒီတိုင်းကျွန်တော်ပေါ့ကျွန်တော်ပြောပေးခဲ့တဲ့ကျွန်တော်ရဲ့သတင်းသမားတွေအများကြီးတယ်အသက်ခံရတာတွေရှိတယ်ဟိုကြရပြီနဲ့လွယ်ကူသွားဆိုရင်ပြေးသွားတာအခုချိန်ထိသတင်းမပေးနိုင်တော့တဲ့ဘဝတွေရောက်သွားပြီနောက်
Satabusan, Kakashin, Bidurishia, the mother Champ, oh, yeah, Dinda, Subani, Tine, Sakanji, the cool, like, you don't have to buy it. Quimulo Chinjava, or no, Adiga, Tong, Downs, and Jero, Divaga, Namaba Darika, Elo GT, or Yoyan Janet, Mohobu, no, Mandia, dress way. ပြမှုပြတယ်တည်တည်လေးဆိုရင်တော့ငားလေပြီးဖြည့်တွေးပြီးတဲ့သူညားရှိဒါပေမဲ့သူတို့လောက်ခဲ့တဲ့လောက်ရဲ့ကြီးတွေကအဲ့လိုနားလေနိုင်ကြမရှိလို့ပေါ့ကျွန်တော်ကခွင့်မလို့တာပေါ့နော်အဲ့တော့ထိုက်တန်နဲ့ပြမှုပြတယ်တဲ့တောင်းနေခံစားမှာဖြစ်မှာပေါ့နော်ဒီလိုစေပတ်မှုနဲ့မှာရှိရဒီကိုကိုဇူးလို့တကုံးလို့ယာကြီးပြင်းလို့ဒါဒီတော့ကွယ်လို့ဆိုတဲ့မှာလဲဒိဋ္ဌာကပြက်နေရပေါ့နော်
ဒီလိုကောင်မျိုးခွင့်လွှတ်တာလေနေဘုံကျဲကျင်နိုင်ကျဲပြီးဖမ်းမိမှခွင့်လွှတ်ပေးပါလို့ပြောတဲ့ကောင်မျိုးခွင့်လွှတ်တင်တာဟုတ်ကဲ့ကျွန်တော်ပထမဦးဆုံးလူကြီးတူရှင်တဲ့ရင်လေးနဲ့စလာအောင်နော်အမတ်နေစစ်သေးတာနေပြီတဲ့တလာတာတိုက်ပွဲမှာစစ်ကောင်စီဘက်ကတရားကြောတေဆုံးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အမတ်နေစစ်သေးတာနေပြီဖြစ်တဲ့ဘကိုးတိုင်းနဲ့မွန်ပြည်နယ်ပါဝင်မြို့နယ်ပေါင်း20မှာကာကွယ်ရေးတပ်နဲ့စစ်ကောင်စီတပ်တို့ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲတွေထဲစစ်ကောင်စီဘက်က109တေဆုံးခဲ့ပြီး60ဦးဒဏ်ရာရှိကလက်နက်ကြီးငယ်မျိုးစုံနဲ့ခဲယမ်းတွေအပါအဝင်စစ်သုံးဆက်ဆက်ပစ္စည်းနဲ့ရိတ်ခါမြောက်များကိုသိမ်းဆည်းရမိခဲ့တယ်လို့ဖော်ပြထားပါတယ်တဲ့သတင်းကောင်းလေးပါပဲနော်နောက်ထပ်တစ်ပုတ်ကတော့ရခိုင်ပြည်နယ်ဘူးရီတောင်မြို့နယ်ရွှေထားရွာနောက်ဘက်၌အာစာလက်နက်ကိုင်များစကန်ချနေထိုင်နေသောတပ်စခန်းတစ်ခုကို2024အောက်တိုဘာလ6ရက်နေ့တွင်တိုက်ခိုက်ပြီးမီးရှို့ဖျက်ဆီးကြောင်းအေအေကယနေ့အောက်တိုဘာ9ရက်နေ့တွင်တရေထုတ်ပြန်ထားပါတယ်တဲ့မနေ့ရပါတော့ဒီအာစာတွေကိုစစ်ကောင်စီကထောက်ပံ့ပေးထားတဲ့ MA2 တစ်လက် G3 နှစ်လက်ကျောပိုး12လုံးနဲ့စစ်အုံဆောင်ပစ္စည်းချို့ကိုလည်းတင်ဆက်ရမိတယ်လို့ဖော်ပြထားပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့အဲ့ဒီမှာစစ်ကောင်စစ်တင်မာလာတရက်နေ့မှ30ရက်နေ့အထိတောင်ပိုင်းတိုင်းအမှတ်နှစ်စစ်ဒေသနေပြည်တော်၌ပြည်သူကကွယ်ပူးပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီတပ်များအကြားထိတွေ့တိုက်ပွဲ15ကြိမ်စစ်ကောင်စီတပ်စခန်း3ပွဲ2ကြိမ်ဒရုန်းဖြင့်တိုက်ခိုက်မှု3ကြိမ်လက်နက်ကြီးဖြင့်တိုက်ခိုက်မှု2ကြိမ်စစ်ကောင်စီတောက်တိုင်ရှင်းလင်းမှု2ကြိမ်လုဆောင်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား109ဦးသေဆုံးက62ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်သတင်းကောင်းလေးပဲနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဆလင်းမှာစစ်တပ်တဆွဲထားတဲ့နေရာတွေအနီးနေထိုင်တဲ့ပြည်သူတွေတစ်ပတ်အတွင်းပြောင်းရှိဖို့မင်းဘူးခိုင်တရင်ကသတိပေးထုတ်ပြန်ထားပါတယ်တဲ့အဲ့တော့အိနာတဝိုက်မှာဒီပြည်သူကာကွယ်တပ်ဖွဲ့တွေကစီရေးဖော်ဆောင်မဲ့အနေထားလေးတွေရှိပါရဲ့နော်ပြည်သူတွေကိုမထိခိုက်စေချင်တဲ့အတွက်စီရေးသတင်းပေါက်ကြားခံပြီးတော့ကိုသတိပေးနေရတဲ့အနေထားလေးတွေ့ရပါတယ်အဲ့တော့ KNY မြို့သားကာကွယ်ရေးတပ် KNDFE 4လတာအခြေခံစစ်တင်တဲ့စစ်ပွဲအခမ်းအနားကို2024ခုနှစ်အောက်တိုဘာလ9ရက်နေ့မနေ့ရပါနော် KNY ပြည်နယ်တွေပြုလုပ်ခဲ့ပါတယ်တဲ့ကဲပုံရရတော့မှအားရစရာကြီးတယ်နော်နောက်ဆုံးတစ်ပုတ်အနေနဲ့ကတော့လာရှုမြို့ကိုလေကြောင်းတိုက်ခတ်ရဲ့စစ်ကောင်စီအားသတင်းပေးသူ2ဦးကို MNDA ကဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့အားလုံးလည်းသတိသိမယ်ဒီစစ်ကောင်စီကိုသတင်းပေးတွေရှိတဲ့အတွက်ပေါ့နော် Starlink Internet တွေလည်းသူတို့ဖြုတ်ထားတဲ့အနေထားလေးမှာတွေ့ရတယ်ပေါ့နော်အခုဆိုရင်2ယောက်ဖမ်းမိတဲ့အနေထားဖြစ်ပါတယ်โอเคနောက်ထပ်သတင်းပုတ်ကတော့အားရစာဖြစ်ပါတယ်เนาะ UNG ကထုတ်ပြန်ထားတဲ့သတင်းလေးလည်းဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့2023ခုနှစ်ဇန်နဝါရီလနဲ့2024ခုနှစ်စက်တင်ဘာလအတွင်းမှာပေါ့เนาะဖမ်းဆီးရမိတဲ့စစ်တုပ်ပန်းစစ်ခွေးစစ်တုပ်ပန်းအရေးအတွက်က8969ယောက်ရှိတယ်ဆိုတဲ့အကြောင်းကိုတင်ပြထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လာအောင်เนาะဒီ21လအတွင်းမှာဖမ်းဆီးရမိရဲ့21လအတွင်းမှာစစ်ကောင်စီအဖွဲ့ဝင်စစ်တုပ်ပန်းအရေးအတွက်က8969ယောက်ရှိတယ်လို့မြို့သားညီညွတ်ရေးဆိုရာကာကွယ်ဝန်ကြီးဌာနရဲ့အစီအစဉ်ရသိရပါတယ်ဖန်ဒီယာမီရဲ့တုံးမန်းတွေရဲ့ရဲစစ်သားအချင်းဦးကြီးကလူတွေအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်တွေလည်းပါဝင်တယ်လို့သိရပါဗျ။
တို့များလာတဲ့စစ်သုံးမှန်တွေကိုနိုင်ငံတကာစီးမင်းစည်းကမ်းတွေနဲ့ညီထိန်ထိန်ထားပေမယ့်နိုင်ငံတကာအဖွဲ့တွေကလာရောက်ကြည့်ရှုဆောင်ရွက်ပေးတာအားနည်းနေတယ်လို့မျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဝန်ကြီးဌာနဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်ဒီတပ်ဖွဲ့ဝင်တွေကသူ့ရဲ့သဘောဆန္ဒလျောက်ကိုယ့်ရဲ့မိခင်တပ်ရင်းကိုပြန်သွားခြင်းတယ်စေကုသပြီးလို့ပြန်သွားခြင်းတော့ ICRC လို့ခေါ်တဲ့ပြည်ပြည်ဆိုင်ရာချက်ချင်းဒီအတင်းကတဆင့်ပြန်လဲပြီးတော့လွှဲပြောင်းပေးတာရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကြုံတွေ့ရတဲ့တွေ့ကြုံကအဲ့လိုမျိုးလူတွေကိုယ်တိုင်ကကုသမှုပြီးလို့ပြန်မယ်ဆိုရင်တော့မှသူ့ရဲ့စစ်တပ်ဘက်ကိုမသွားတော့ဘူးစစ်တပ်ကလည်းအဲ့ဒီလူတွေကိုပြန်လဲအရေးယူတာဖြစ်တဲ့အတွက်သူတို့ကပြန်မဲ့စားတော့ဒီမှာပဲနေချင်တယ်ဆိုပြီးတော့ဖြစ်တဲ့အရာမျိုးဒါမှမဟုတ်တခြားနေရာကိုပို့ပေးပါဆိုတဲ့အကြာမျိုးဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာမျိုးမှာခုနလိုနိုင်ငံတကာရဲ့အဖွဲ့အစည်းတွေကကိုယ်တိုင်ကိုကြလာရောက်ပြီးတော့စီစဉ်ပေးတာလွှဲပြောင်းပေးတဲ့ဘက်မှာအဲ့ဒီဘက်မှာအားနေတဲ့အတွက်ကျွန်တော်ရဲ့တက်ဆိုင်ရာဌာနတွေမှာဝန်တော့ဝန်ပိုးကြီးအများကြီးဖြစ်တာတော့လက်တွေ့ကြုံတွေ့နေရတဲ့အခက်အခဲတွေပဲဖြစ်ပါတယ်เออลู8000จองจุยจุยท่าอ่ะบ่เนาะรวยတော့မလွယ်အောင်เนาะဒီလိုမျိုးစစ်တုံမန်းနေမိတဲ့အချိန်ကြရင်ဗောနော်အော်ဟောသူတို့အနေနဲ့ဒါဟိုကိစ္စတုံးပြလိုက်တဲ့အနေထားမျိုးတွေဗောနော်ဒီလက်ဆဖြောက်ပြလိုက်တယ်အဲသူတို့ကိုဗောနော်ကိစ္စဒီသူတို့ရဲ့အလုပ်လဲပုံမရှုပ်တော့ဘူးเนาะသူတို့ရဲ့လုံခြုံရေးအရာဗောနော်အော်အော်ဒီဆက်ပြီးတော့လောရမယ်အစ်စ်နေလဲဆက်မလုဆရာမလို့တော့ဗောနော်တနည်းတော့တနည်းပို့တဲ့အချိန်ကြရင်သူတို့လူလဲပင်မန်းနေဗောနော်သူတို့အနေရဲသူတို့ရဲ့သွားလမ်းသွားတဲ့လမ်းခီးမှာလဲအနေရဲလဲရှိနိုင်တယ်အဲ့ဒါအမြင်ပေါ့နော်သူတို့ကျွန်တော်တို့ဒီပြည်သူတွေဘက်ကကြည့်ရမယ်ဆိုရင်တော့ဒါမတရားခံရတဲ့အနေအထားမျိုးတွေပေါ့နော်သူတို့ကိုသူတို့ကာကွယ်ခြင်းနဲ့သူတို့ကိုသူတို့ပေါ့နော်ဟိုဟိုတက်တာခြင်းနဲ့သူတို့ရဲ့ဒုက္ခမရောက်ခြင်းနဲ့ပေါ့နော်သူတို့ရဲ့ဟိုလှုပ်ထုံးလုံးကြီးကိုကြော်ပြီးတော့ပေါ့နော်ဟိုတရားမဝင်အတ္တမပေါ့နော်ဟိုလှုပ်ပြလိုက်တဲ့အနေအထားမျိုးတွေကိုဟိုသူနောက်ပိုင်းမှာပေါ့နော်အများကြီးတွေ့ရပါတယ်ခင်ဗျာဂျနီဗာသဘောတူညီချက်ထဲမှာတော့စစ်သုံးမှန်တွေနဲ့ပတ်သက်ပြီးလူသားဆန်စွာပြုမှုဆောင်ရွက်ရမယ်သူတို့နဲ့တက်ဆိုင်တဲ့သတင်းချက်လက်တွေကိုလည်းမျှဝေရမယ်။သူတို့ကိုထားရှိထားတဲ့အကျဉ်းစခန်းတွေစီကိုဂျာနီနိုင်ငံတွေကအစိုးရအရာရှိတွေအနေနဲ့တွားရောက်ကြည့်ရှုခွင့်ရရှိရမယ်။စတဲ့အချက်တွေလည်းပါရှိပါတယ်။အာဏာသိမ်း3နှစ်ကျော်ကာလအတွင်းမှာတိုင်းရင်းသားအဖွဲ့တွေ PDF လက်နက်ကိုင်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြောင့်ထိတွေ့တိုက်ပွဲပေါင်းအနည်းဆုံးအကြိမ်ပေါင်း 18,000 ဖြစ်ပွားခဲ့ပြီးနိုင်ငံအတွင်းကမြို့တွေရဲ့80ရာခိုင်နှုန်းလောက်ကပြည်ပခန့်နဲ့တိုက်ပွဲတွေဖြစ်ပွားနေတာလို့ISP မြန်မာကထုတ်ပြန်ထားပါတယ်။ကဲနော်8,969ရောက်စစ်တုံးမှာဖမ်းမိထားတယ်ဆိုတော့အဲ့ဒီရဲ့ဇီးရီတွေကတော့တော်တော်ထောင်းမဲ့ချင်းတွေပါရှိပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီဂျီနူးစီရဲ့သတင်းလေးပဲဖြစ်ပါတယ်။အဲ့ဒါဘာလဲဆိုတော့ဘိုးကြီးနီမျိုးစင်ရဲ့ဒီကင်နီပီနယ်ဘက်မှာသွားပြီးပါပေါ့နော်။စစ်ရှောင်းတွေသွားပြီးမှလှူဒန်းတဲ့ဟာလေးပေါ့နော်။တခြားလောက်ကြည့်ကြည့်အောင်နော်။ပြီးတော့ရေဘေးရှစ်ဘေးရှောင်းပြည်သူတွေတိုင်းသားတွေရှိတဲ့စခန်းကြီးတစ်ခုကိုကျွန်တော်ရောက်နေပါတယ်။ဒီကနေ့ကတော့ကျွန်တော်ပြည်သူလူပြည်စိုင်းပေါင်း100ကျွန်တော်စိုင်းပေါင်ပြည့်ပေါ့တရားလူတန်းမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဒီဂရနီရှမ်းတောင်ဒေသတစ်ခွမှာရှိတဲ့တိုင်းနာပြည်သူစံလူတန်းခဲ့တဲ့စိုင်းစုစုပေါင်းရဲ့3,590အိမ်မြောက်ဖြစ်ပါတယ်3,590အိမ်မြောက်ဖြစ်ဒီတစ်ခေါက်တော့ဆစ်ချော်ရောရေဘေးချော်ပေါ့ပြည်သူတွေအထူးသဖြင့်ဒီမှာအလူရှင်ရောက်ရှိမှုနေပါပြီးတော့စားတော့ဖို့စံခက်ခဲရှိနေပြည်သူတွေရှိရဒီမှာဆိုရှမ်းအို့ကရတိုင်းသားတွေစုပေါင်းနေထိုင်တဲ့စခန်းကြီးတစ်ခုကိုလာရောက်လူတန်းတာဖြစ်ပါတယ်လူကြီးအနည်းဆုံး1,300ကျော်အတွက်တယောက်ကို2ပြည်နှုန်းဒီကနေ့ပြေးဝေးပြမှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ရှိကိုပြေးပို့လာတဲ့ဗီဒီယိုအလုံးကိုကျိုင်းသားဗီဒီယိုများကိုသာကျေးဇူးအထူးတရှိကြောင်းကျွန်တော်ပြောကြားခြင်းပါတယ်။အဲဗီဒီယိုတို့ကလည်းလူတိုင်းနဲ့နိုင်ငံတကာရောက်တဲ့လူချင်းတွေကိုမင်းစားတဲ့အခါကျေးဇူးတင်မေတ္တာပို့ဆုတောင်းပေးပါနော်။ဟုတ်ကဲ့။အဲဆိုဆန်ဆောက်ဝေးပါမယ်နော်။ကျေးဇူးပါဆောက်ဝေးပါ။တယောက်ကိုကျွန်တော်ဝေးပေးပါမယ်နော်။မပြောင်းနိုင်ကြသေးဘူးပေါ့။အဲ့တော့တို့တွေဆက်ဆောင်ဗီဒီယိုရေးပေးဆောင်ဗီဒီယိုတွေအတွက်ကျွန်တော်တို့ဗီဒီယိုချင်းပြန်လဲဆောက်ရှောက်ခြင်းအစီအစဉ်နဲ့ခုလိုအားအရေးခါတွေကိုနောက်ဝင်လူတိုင်းပြီးတော့လူတော်လိုင်းရဲ့အစွမ်းသက်တဲ့ပွဲတွေကိုအားလုံးစိတ်တဝမ်းနဲ့ရှိနေကြအောင်တိုင်းသားအလုံးတကြီးတကြီးမြတ်ထဲရှိနေကြအောင်ပြသကြတာဖြစ်ပါတယ်ကွန်တင်နိုင်နန်ဝင်းကဲဒါတော့ဘွေးနေမျိုးစင်ရဲ့ဒီစစ်ရှောင်းနေပုံမှာတွားပြီးမှလူတန်းကူညီနေတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အမြဲတမ်းပဲသူကူညီတာလည်းတွေ့ရပါတယ်နော်အခုဆိုရင်ဆိုင်ပေါင်း3,000ကျော်လောက်သူကူညီထားပြီဖြစ်ပါတယ်နော်ဟုတ်ကဲ့အခုနောက်တစ်ပုဒ်ကတော့ဟိုဒီ CDM ဘုံကြီးထက်မြက်တို့ဆွေးနွေးထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့ခုနေ့ကဒီစစ်ကောင်စီရဲ့ဗိုလ်မှူးစစ်တုပ်ပန်းကပေါ့နော်လူတွေကိုလည်းတက်တယ်အိမ်တွေလည်းမီးရှို့တယ်ဒါပေမဲ့ဒီပြည်သူလူထုကိုခွင့်လွှတ်ပေးပါပြောတဲ့ဗီဒီယိုဖိုင်ပေါ့နော်အားလုံးလည်းကြည့်ပြီးသားဖြစ်ပါတယ်နော်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့သူဆက်ဆက်ပြီးပြောထားတဲ့ဆွေးနွေးထားတဲ့သတင်းလေးကျွန်တော်နောက်ထောင်ကြည့်လာအောင်နော်ခန္ဓာဝတ်ရှင်မတောက်လို့မရဘူးတောက်ဆုံးပြီးတော့မှကြီးတဲ့ငွေချင်းနေရပေါ့နော်အသက်ကြီးတဲ့ငွေချင်းနေရဝိုင်းပြီးတော့ဟိုဖြစ်ပြီးတော့မှတိုက်ရင်တော့မယ်ဒီကောင်တောက်ရင်တစ်ခါတစ်ခါပဲ
နောက်ကြရင်အဲ့တငယ်ချင်းရှိတဲ့နေရာကိုမလာတော့ဘူးဟုတ်ဟာသူ့မှာတောက်ရှင်နေမရှိလို့ရှိရင်ငါဒီကောင်နဲ့တွေ့ငါတိုက်နေမှာငါတိုက်နေမှာငါကြောက်ရတယ်ဆိုရောင်းရှောင်ဖယ်မယ်ပြီးလို့ရှိရင်သူအကြောင်းမျိုးမျိုးပြမယ်ဟုတ်ဒါတော့ကလေးအတွေးပဲရှိသေးရနော်အဲ့တော့ဒီစစ်ဖို့တယောက်ဖြစ်နေတဲ့အတွေးနယ်ဆိုလို့ရှိရင်အထက်ကခိုင်းတိုင်းလောက်အောင်ဟုတ်လားဆောနာပြောလို့ပဲမင်းမင်းပြန်မင်းမင်းပြန်လို့ဆိုလုံးမလားဆိုတော့ဟာမျိုးပဲအဲ့လိုပဲပြောရတော့မှာဝင်ကြီးလေအဲ့တော့အင်းဒီလိုပဲဒီကောင်တွေကတော့ဒီလိုပဲတုံးသက်ရှင်တယ်အဲ့တော့သူတို့ကဒီဘက်ကိုရောက်တဲ့အချိန်မှာဆောနာကိုပြောလို့ပဲစိတ်တွေကဒုရတွေဖြစ်နေတယ်ဖြစ်နေတော့သူတို့တခုလုံးမှာဆိုတယ်သူတို့အပြစ်တွေကိုသူတို့ဝေခံလိုက်လို့ရှိရင်ဟာငါတို့တော့အေးစီးတော့ထားမှာပဲငါတို့တော်နိုင်ရဲ့ရေစီးချောင်းလေးပေါ်မူတည်ပြီးတော့မှလိုက်တဲ့ထိုက်တင်လေးပြောလိုက်ရင်တော့ငါတို့တော့ပတ်စားပြီးမှာပဲဆိုတော့စိတ်မျိုးနဲ့ပေါ့နော်ဒီလိုမျိုးအဲ့ကြောင့်ဟိုသူ widetilde နဲ့ခေါင်းကရမ်းပြောရလို့ပဲယူဆရတယ်။ဒီကောင်နေစိတ်ရင်းနဲ့ပြောရလို့မယူဆဘူး။ဘာကြောင့်စိတ်ရင်းနဲ့ပြောရလို့မယူဆဘူးလဲဆိုတော့လာပေါင်းများစွာပေါ့နော်။ဟုတ်။ဒီကိုတောင်ပိုင်းသွားတဲ့အချိန်မှာလာပေါင်းများစွာစစ်သုံးပန်းဖြစ်နေတဲ့ကောင်နေတောင်မှနှစ်ပေါက်နေပြီ။နှစ်ပေါက်နေတဲ့ကောင်နေတောင်မှသွားပြီးတော့တွေ့တဲ့အချိန်မှာဇကားကပြောပါများလို့ရှင်ကြီးဇကားရဲ့ဇာတိပြတာဟုတ်တယ်မလား။ဒီတွေပါလေစုပ်ပြီးပြောရင်ပြောရင်းနဲ့ဟိုဘက်ကတော်လိုင်းတက်ဖွဲ့တွေဆိုလို့ရှိရင်ဒီနှစ်ယောက်ကဒီဘုံမှုနဲ့ဒီဘိုးကြီးကတော်တော်တီးခတ်နိုင်တာပဲကျွန်တော်သားဘုံမှုနေရာမှာဆိုထားထိုးပြီးပြီးလို့ပါလို့တဲ့ဟိုပြောတဲ့စကားတွေဒီကောင်တွေပြောတဲ့စကားတွေအဲ့တော့နှစ်ပေါင်းအောင်ထားထားတဲ့သုံးပန်းနေတော်မှာစိတ်တွေကလုံးဝကိုဟိုမဖြစ်သေးဘူးမပြောင်းလဲသေးဘူးပေါ့နော်အဲအကုန်လုံးတော့မဆိုးလို့ဘူးပေါ့နော်အနေချင်းတော့ရှိအနေချင်းတော့ပြောင်းလဲတဲ့လူတယောက်နှစ်တယောက်ဆိုတာနှစ်ယောက်ဆိုတာတွေ့တယ်ဒါပေမဲ့ရာခိုင်နှုန်းတော်တော်များများက80ရာခိုင်နှုန်းတော့ကတော့မပြောင်းလဲတာသွားတွေ့ရတယ်ပေါ့နော်သူတို့ရဲ့စိတ်ငโกစိတ်ကအဲ့တော့ဒီကောင်တွေမနေ့တနေ့မှာဖမ်းမိရဲ့ကောင်ကတော့စိတ်ပြောင်းလဲတယ်ဆိုတာဒီလိုမျိုးပြည်သူဘက်ကိုလိုက်ပြီးတော့ပြောတဲ့ဆိုတဲ့စကားကဘလုံးမှဖြစ်နိုင်နေတာအကြောင်းကိုမရှိလို့ယူဆတာပါ။အကြောင်းကိုမရှိဟုတ်တယ်ပြင်ဘုံကအဲသူပြောတဲ့အထက်မှာဆိုရင်သူကဒီလိုမျိုးဒီတုံမန်းတွေကိုပေါ့နော်ဖမ်းမိတဲ့တုံမန်းတွေကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကကောင်းကောင်းမွန်မွန်ထားတယ်အခွင့်အရေးကောင်းကောင်းမွန်ပေးတယ်ပေါ့နော်ဖြစ်တဲ့ဖြစ်တဲ့တာပေးတယ်ဆိုတဲ့ဟာတွေကိုသူကမသိခဲ့ပါဘူးဆိုပြီးပြောပြောတော့ပေါ့နော်ဟိုအရင်တော့ကသူမသိခဲ့ပါဘူးပေါ့နော်ဒါပေမဲ့ဒီလောက်အချိန်ကာလဒီလောက်အချိန်ကြီးရောက်တဲ့အချိန်ထိမသိဘူးဆိုတာကြီးကတော့နည်းနည်းစားတယ်ပေါ့နော်စားတယ်ဒါကယုံနိုင်စရာအကြောင်းကိုမရှိဘူးပေါ့နော်အဲပြီးတော့ကျတော့ तू ပြောတဲ့ခါကြီးထဲမှာ तू ကလုံးဝမနေ့တနေ့ကမှဖန်းခံရတဲ့ကောင်းတဲ့တော့မတူဘူးပြောနေတာမသိရင် तू ကဒီတော်လိုင်းဘက်ကအဖွဲလို့လို့ဘာလို့လို့တော့ဖြစ်နေပြီပေါ့နော်ဒါမသိရင် तू ဟိုဘက်ကောက်ကောက်နေပဲပြန်ပြီးစီးယုံနေတယ်လို့လို့မင်းတို့တော်တော်စားတယ်ပေါ့နော်အတကပြောချင်တာတော့ဟိုဘလို့ပဲဖြစ်ဒီကောင်းကြီးရဲ့စကားကကျွန်တော်ကယုံနိုင်စရာလက်ခံနိုင်စရာတော့မရှိဘူးဒါပေမဲ့ဟိုလူသားချင်းစာနာတဲ့စိတ်အနေနဲ့တော်လိုင်းတက်ဖွဲ့တွေကဒီလိုထားပြထားတယ်ဆိုတော့ကျွန်တော်ဘာမှပြောလို့မရဘူးပေါ့နော်ဒါမဲ့လေအဲ့ကနေပြီးတော့ကျွန်တော်တော်လိုင်းရင်အတွက်အတုံးဝင်တဲ့အချက်လက်တွေအကြောင်းအရာမျိုးတွေအခုနလိုထုတ်ပေါ်ပြောဆိုတဲ့အခါမှာဘယ်ကောင်ကတော့မီးရှို့ခိုင်းတာပါဘုံမွေးဘသူပါဘုံမှုဘသူပါအဲ့လိုမျိုးဟာမျိုးတွေပေါ့နော်ပြီးတော့ကျွန်တော်တို့တွေကျူးလွန်လိုက်တဲ့ကျွန်တော်တို့တွေတက်ဖြတ်လိုက်တဲ့ဟာကတော့ဘယ်ရွာကဘသူဖြစ်ပါလဲဒါမျိုးလုံးဝတိတိကျကျပုံစံမျိုးနဲ့ပေါ့နော်အပြည်သူသိအောင်တကယ်တက်တည်ထောက်ထားတွေဖြစ်အောင်အချက်လက်တွေဖြစ်အောင်ထုတ်ပေါ်ပြောဆိုတာမျိုးတွေစစ်ချက်ယူတာမျိုးတွေကိုတော့ပို့ပြီးတော့လှုံ့ဆော်တင်တယ်ပြီးတော့သူတို့ရဲ့ဇကားတွေကိုကျွန်တော်ကသူတို့ရဲ့စကားတွေကိုနားထောင်ပြီးတော့ကျွန်တော်ကတနာစရာလည်းတစ်စက်မှမရှိဘူးပေါ့နော်ဟိုသူပြောတာဟိုဒါမှားမိပါတယ်ပေါ့နော်အဲမှားမိပါတယ်ပြီးရင်သူဒီလိုမျိုးမှားခဲ့မိတဲ့အတွက်မေတ္တာရက်ခံပါတယ်သူ့ကိုခွင့်လွှတ်ပေးကြပါလို့ပြောတဲ့စကားသူတို့လှုပ်ခဲ့တဲ့အပြစ်ကခွင့်လွှတ်နိုင်စရာအပြစ်မဟုတ်လို့လုံးဝမရှိဘူးတော့ခွင့်မလွှတ်ချင်ကြတာပါပေါ့နော်အဓိကတော်တန်အောင်ဆိုရင်ကျွန်တော်ဒီဘက်ကဓမ္မပတ်သားတွေကအဲ့လောက်ကြီးထိဟိုရုံရင်းကျန်းတဲ့သူတွေမဟုတ်ဘူးပေါ့နော်အမှန်တရားအတွက်ဆိုရင်တကယ်ပြမှုပြတဲ့တေးသေးလေးဆိုရင်တော့နားလဲပေးပြီးဖြည့်တွေးပြတဲ့သူတွေအများကြီးရှိတယ်။ဒါပေမဲ့သူတို့လှုပ်ခဲ့တဲ့လှုပ်ရကြီးတွေကအဲ့လိုနားလဲနိုင်စရာမရှိလို့ကျွန်တော်ကခွင့်မလွတ်တာပေါ့နော်။အဲ့တော့ Titan နဲ့ပြမှုပြတဲ့အတကောင်နေခံစားရမှာဖြစ်မှာပေါ့နော်။အနာသိမ့်ပြီးဂါဇာကနေဒီနေ့ဒီချိန်ဒီဘယ်နေရာမှာတာဝန်ထမ်းဆောင်ခဲ့လဲ။ဟုတ်တယ်ပေါ့။ပြီးလို့ရှိရင်ဘယ်စစ်ကြောင်းနေနဲ့အတူတူဘယ်မျိုးဘယ်ရွာတွေမှာလုံခြုံရေးတာဝန်တွေဒါမှမဟုတ်လို့ရှိရင်ဒီကြေးရွာရှင်းလင်းရေးတွေမျိုးနယ်ရှင်းလင်းရေးတွေဒါမှမဟုတ်အထူးရုံးနေနေရေးဘာကြီးလှုပ်ခဲ့လဲ။ဘယ်နေရာမှာဘယ်နှချက်ပစ်ခဲ့လဲဟုတ်လားဒါမှမဟုတ်ကိုကိုတိုင်မပြင်းအောင်ပြစ်ဖို့အမိန့်နေပေးခဲ့ဘူးလားဟုတ်တယ်ပြီးရင်ကြေးရွာတွေမိရှို့ဖို့နေရာတွေမှာဘယ်လိုဖြစ်ခဲ့လဲဒီအဖိုးဖွားတွေဒီဟိုဟာတွေပြင်းမဲ့ပြည်သူလူထုတွေကိုတပ်ဖြတ်ဖို့အမိန့်ပေးတာကိုကိုကိုတိုင်လုပ်ခဲ့တာလားဟုတ်တယ်ဒါမှမဟုတ်အထက်ကအမိန့်ကိုကိုကတဆင့်အောက်ကိုပြန်ပေးတာလားအဲအဲ့ဒီဟာတွေကဆက်တော့အသေးစိတ်ရှင်းချက်ယူထားပြီးဒီလိုစိတ်တက်မျိုးနဲ့အများကြီးစစ်စရာမလိုဘူးအကုန်ဖို့မှာမှန်တယ်မှန်တယ်ဟုတ်တယ်ဒါတော့ဒါကြောင့်ဒါတုံမဲနဲ့ပတ်သက်လို့ဒီရက်ထဲမှာနည်းနည်းစိတ်အစာမကြည်တဲ့ဟာလေးပေါ့နော်ဒါလူတက်ခဲ့တယ်လဲဝန်ခံထားတယ်အင်းဒီမီးရှို့တယ်လဲဝန်ခံထားတယ်ပေါ့နော်အဲ့တော့ခွင့်လွှတ်ပါဆိုတော့လဲတော်တော်လေးတော့အခက်ခဲတဲ့အနေထားဖြစ်ပါတယ်နော်အဲ့တော့ဒီဥစ္စာကတော့ဒီသူ့ရဲ့ပြစ်ဒဏ်တွေသူခံစားမှာတော့သိကြပါတယ်နော်ကျွန်တော်တို့ကြည့်ရမှာတော့ကျွန်တော်မတင်တာကြိုက်ဖြစ်တဲ့ဇော်ဘုံရင်ပြီလို့ပေါ့နော်အခုသူ့ရဲ့ဒီသတင်းပေးတွေပေါ့နော်တယောက်ပြီးတယောက်အရှော့ခံနေရတဲ့ဆိုတဲ့အကြောင်းကိုသူပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့ခြားသတင်းလေးတွေသူပြောထားတဲ့ဟာလေးကျွန်တော်နောက်ကြည့်လာအောင်နော်ဤဘောကိုမနေ့ပြန်23ကိုဝင်လုံးမယ်လို့ပြောတာဒီနေ့တနေ့ကို
ီဘောခလာရ23ကစစ်တီရဲမေအရွယ်ရောက်ရှိနေတဲ့မိကိုတသမီးတွေအားလုံးခုခံနေတယ်။ကဲကြားရတိုင်းပဲနော်။လူမရှိတော့လုံးလုံးမှာရဲမေတွေရောစစ်သားတသမီးတွေကပြန်ပြီးခုခံနေတဲ့အနေအထားဖြစ်ပါနော်။နော်။လက်တင်ကျွန်တော်အလေးပြုပါတယ်ဗောနော်။ကျွန်တော်အဲ့ဒါကိုပြောချင်တာသူလေးပြွင့်တီချပါအဲ့ဒါတွေကတေတော့မှာနော်တင်တာမဟုတ်ဘူးကျွန်တော်တို့ရဲ့ပြောနေတဲ့အရာတွေကိုအလေးနဲ့မထားတာထားတာတော့အချို့ကြတော့လေဒီလိုပြောတဲ့အရာတွေပေါ်မှာမနာလို့ကြောက်ဘူးဗျာတိလားပြောတာတွေကမှန်သွားတော့တိရမလားဟိုဖခွက်စာလောက်ကောင်တည်င်းဌာနအကောင်နေပေါ့တချို့သောကောင်နေနော်ဒီမှာဖုံးဆက်နေအကျွန်တော်ညာအချိန်နဲ့တပြင်းကြီးနော်ဒီမှာကျွန်တော်ဘယ်တော့မှနားရတယ်ဆိုတာမရှိပါဘူးပေါ့နော်ဒါမဲ့ဒါရထားပါအဲ့ဒါတွေကပြောစရာမလိုအဲ့တော့ကျွန်တော်တို့သတင်းပေးနေတာဒီကျွန်တော်တို့ဒီရုပ်ပြပြီးတော့မှနိုင်ငံလူမျိုးနော်အေဂျင်စီတော်နေကြတဲ့ပြည်သူတက်မရောမြတ်တန်ဖိုးထားလို့ကျွန်တော်တို့ပြောပေးနေတာနော်ကျွန်တော်တို့ပြောပေးခဲ့တဲ့သတင်းတိုင်းသတင်းတိုင်းကျွန်တော်ပေါ့ကျွန်တော်ပြောပေးခဲ့ကျွန်တော်ရဲ့သတင်းသမားတွေအများကြီးရှိတယ်အသက်ခံရတာတွေရှိတယ်ဟိုကြားပြီနဲ့လွိုက်ကွာဆိုရင်ပြေးသွားတာအခုချိန်ဒီသတင်းမပေးနိုင်တော့တဲ့ဘဝတွေရောက်သွားပြီနောင်ချိုကသတင်းပေးတယောက်တတ်ခံနေတယ်ပါသွားတယ်အဲ့လောက်ထိတော့ရင်းပြီးတော့မှလုံနေတဲ့ဘဝတွေပါဗျာနော်အဲ့တော့တန်ဖိုးထားတာမထားကျွန်တော်မနေ့ကပြောတယ်တီဘော23ကိုမနေ့ပြန်ဝင်လုံးမယ်ဆိုဒီနေ့အလုံးရင်းနဲ့ drone နဲ့ကိုတိုက်နေတာအဲ့ဒါရှိပလိစီတော့အခုထပ်ပြောနော်တောင်းခမ်းပါအဲဒါနောက်ထပ်ဝတ်တပိတ်တာဟိုဝတ်သားတပိတ်တာဟို2000ခွဲဝယ်စားနေရတယ်တဲ့ကျွန်တော်တက်မတော်သားတွေကိုပြောလိုက်တယ်အဲ့မှာတိုင်ရင်မှာရှိတယ်တိုင်ရင်ခြံမှာရှိတယ်ဝတ်တွေပြစ်တတ်ပလိုက်နော်ခင်ဗျားတို့အဲ့မှာပြစ်တတ်ပြီးတော့စားဝတ်သားစားခြင်းနော်တပိတ်တာ2000ခွဲတယ်ကိုတက်မတော်သားတွေတက်မိသားစုတွေစားဖို့ဒါတော့စစ်ပြစ်နေတာကိုတပိတ်တာ2000ခွဲနဲ့ရောင်းတယ်ကျွန်တော်နာမည်တက်မပြောခြင်းဘူးနော်တင်းနဲ့ကျွန်တော်ရှိမှာအကုန်ရောက်တယ်နော်ကျွန်တော်ရှင်းရှင်းလေးပဲပြောမယ်အဲ့လိုပဲလေစစ်တယ်ကလေးဝတ်တင်းမနေ့ရတဲ့ကလေးဝကနေစစ်ကြောင်းလေးပြန်လာတာတဲ့အပြစ်ခံရတဲ့အမကြီးရဲ့အမျိုးသားအိမ်မှာဆိုတော့တဲ့ဆက်တန်တွေကြားနေရတဲ့အမကြီးရဲ့အမလေးတဲ့ပြန်မပြစ်နေတဲ့ကြီးတန်းကုံမဲ့ကြီးချွေတာလို့ဓာကစာမှုကပြောတယ်တဲ့အဲကလေးဓာကစာမှုအဲအောင်နိုင်ဦးဆိုတဲ့လူနော်ဟောမင်းတို့သားမြဲမြဲဆင်းတဲ့အီးလေးမဆွဲနဲ့တဲ့မဆွဲနဲ့ဆိုပြီးတော့တဲ့ဆိုနေတာတဲ့အမကြီးရဲ့နော်ဒါပေါ်တင်ပြောတာဒါကျွန်တော်ကသတင်းတစ်ခုပြောတယ်ကျွန်တော်ကတက်တေတက်ကရရနဲ့ရှိပြီးသားနော်မျိုးရဲဆိုလဲတခုခုဆိုရင်မပြစ်ခံဘူးတဲ့အမကြီးတဲ့ပြစ်တန်ကြတာနဲ့တဲ့ဆဲခံရတယ်တဲ့အကုန်လုံးနဲ့စိတ်သက်တွေကြာနေပြီတဲ့ညီမလေးတို့လည်းစိတ်တွေညစ်တယ်တဲ့နော်ဒီညီမလေးတို့စိတ်ရင်အမကြီးရဲ့ပြည်သူစစ်တွေလဲတဲ့စိတ်သက်တွေပြက်ပြားလာပြီတဲ့ကြာရင်ဒုက္ခရောက်နိုင်မယ်တဲ့အမကြီးရဲ့ဓာကစာမှာကိုမျိုးသားတွေဒိတ်ထန်ရအောင်ပဲအဲ့ဒီဓာကစာမူကတော်နဲ့ဓာကစာမူဝိုင်းပြီးတော့ခံနေကြတယ်တဲ့ကျန်တာဘာမှလည်းစိတ်သက်ပြက်နေကြပြီအမကြီးရဲ့အခုလဲတဲ့တခုခုဆိုကိုဘက်ကမလုတ်ခိုင်းဘူးတဲ့မျိုးထဲမှာတဲ့လူထုလမ်းမှာဆိုးလို့တယ်တဲ့နော်မင်းကြီးဟိုတယ်ကားတဲ့ဓာကစာမှုကတော်နေတဲ့ငယ်တငယ်ချင်းကလည်းတဲ့ဒီကစစ်ပုတ်တွေကိုပတ်စံပေးပြီးဘလို့လုံးလို့ရတယ်ဆိုတာတွေလည်းပြောထားတာတွေရှိတယ်။သူ့ဝင်ကြီးချမ်းမာကြီးဝင်ကြီးဌာနနဲ့စကိုင်းတိုင်းဝင်ကြီးချုပ်စကိုင်းတိုင်းဝင်ကြီးချုပ်ကကိုမြက်ကျော်နဲ့ထင်တယ်နော်။အရင်နိုင်ငံတော်ကာကွယ်ရေးတရားစေးယုံအုပ်နဲ့နဲ့စေးယုံစရေးမယုံအဖွဲ့တွေပေါင်းပြီးစေးပင်စင်ထောက်ခံချက်လုပ်တာကိုငွေကျက်၈သိန်းကျက်ကောက်ခံနေရွေးတဲ့ပေးလိုက်ရတယ်တဲ့။လဟေဒေသမှနာဂတိုင်းရင်းသားများကဲဒါတော့သဘောရဲ့ပြီးလို့ဖြစ်ပါတယ်နော်အကြတဲ့အတိုင်းပဲသူ့ရဲ့သတင်းပေးတွေရှော့ခံရတဲ့အပြင်နောက်ထပ်လည်းတက်တွေတက်ထဲမှာပေါ့နော်အချင်းချင်းကောင်းမှုဖျက်တဲ့ကိစ္စတွေတွေ့ရတာဖြစ်ပါတယ်နော်အဲ့တော့သူတို့စစ်တပ်မှာတော့လူရှိလားမရှိလားဆိုတော့ခုနပြောတဲ့အတိုင်းပေါ့နော်စစ်သားမင်းရတွေနဲ့ဒီစစ်သားသားသမီးတွေကပြန်ပြီးတော့ခုခံတိုက်ခိုက်နေတဲ့အနေအထားလေးဖြစ်ပါတယ်နော်နောက်ထပ်ဒီတစ်ပုတ်ကတော့ပေါ့နော်ဒီပောက်ကူတော့သူ့ရဲ့ပြည်သူစစ်ရွာတွေကတော်တော်လေးကိုငှက်ပြတ်တဲ့အနေအထားဖြစ်ပါတယ်နော်အဲ့တော့သူဘလောက်ပဲအထက်ကလည်းဘာမှမပေးတဲ့အနေအထားရှိပါတယ်အခုလည်းသူ order ออတာဒါမှလည်းအခြေအနေထုပဲပုံစံမပေါ်ပါဘူးပေါ့နော်အဲ့တော့သူဘာတွေ order လဲတစ်ချက်နားထောင်ကြည့်အောင်ဗီဒီယို2000နဲ့ဒီကုန်စည်နှုန်းနေစားတပိတ်တာကိုဈေးညွန်သွားစွာဆမ်းမလာနေတော့ဒီဇယ်ဒီဘာညဆိုလို့စီပေပါဘုံနေနဲ့ဒီမြောက်ဖက်မှာရှိတဲ့ PDF တွေနဲ့ပူပေါင်းပြီးမှလက်ချင်းရိုက်ပြီးမှလုံစားနေတယ်ဆိုတဲ့တည်င်းတွေကိုလည်းဦးစင်းတို့ဒါခိုင်ခိုင်လုံလုံပို့ထားတဲ့တည်င်းတွေရရှိထားပါလေဗျာနော်။ဒါနဲ့ပတ်တယ်လည်းနေပြီးတော့နောက်ကအောင်ရှိပုဂ္ဂိုလ်များဦးစင်းဘိုင်ဘာနဲ့ပတ်တဲ့တကာကြီးနေတယ်လည်းအထက်ထိနေပြီးတော့အထိဒူးကျောလောက်ထိတင်ပြပေးမယ်လို့တော့ပြောတယ်ဗျာ။ဒါတော့ပြောတဲ့အတိုင်းဖြစ်ရင်တော့ဦးစင်းတို့အတိုင်းမတည်ဝန္တာပီတီဖြစ်မှာနော်။အဲ့မှာပြည်သူစစ်ပေါ့မြွနယ်မှာရှိတဲ့ဒီကိုကိုစုတို့တက်ကုန်းတို့ရာကြီးပင်တို့ဒါဒီတို့ကွင်းတို့ဆိုတဲ့မှာလည်းဂျိတ်ခါကပြက်နေရပေါ့နော်ဒိခါပြက်နေဆိုလို့ရှိရင်ပြက်နေရဆိုလုံးလုံးကိုပြက်နေလို့ပြောလို့ရပါလိမ့်မယ်နော်အဲ့တော့ပြည်သူစစ်ရွာတွေကိုလည်းငဲ့ညာပါအောင်လို့ဒီမုံရွာလက်ဘက်ကတိုင်မှုနဲ့ပတ်တည်ပြီးတော့ဦးစင်းတော့ဘာမှပြောချင်မအောင်နော်ဦးစင်းတော့အတန်ကြားရတော့ကတော့ဒါအကြောင်းလဲရှိချင်လဲရှိမယ်ဘုရားမရှိချင်လဲမရှိဘူးပေါ့ဗျာနော်
တော့လက်ရှိတာဝန်ထမ်းဆောင်နေတယ်ဆိုရင်လည်းဦးဇော်ဒီဘာသာစာပြည်သူစစ်ပေါင်းမြို့မှာရှိတဲ့ဘာသာစာရွာတွေကိုဒိက္ခာဟိုစားပဲဖြစ်ဖြစ်ဗျာဘာဖြစ်ဖြစ်ဒါပို့ဆောင်ပေးကိုစံနဲ့စားပေါ့အဓိကတော့နော်စံနဲ့စားကိုပို့ဆောင်ပေးဖို့အတွက်ကိုဦးဇင်းတို့အနေနဲ့မင်းတရခံပေါင်းမြို့နယ်ဘာသာစာပေါင်းမြို့နယ်မှာခြေရွာကဘာသာစာတွေကိုစားအလုံးအညံ့နတ်သက်ကတာဝန်ရှိပုဂ္ဂိုလ်များကိုပောက်ကူတော်အနေနဲ့တောင်းဆိုခြင်းပါလေဗျ။တောင်းကဲဒါတော့ပောက်ကူတော်ရဲ့ပြည်သူ့စီရွာငါပြတ်နေတဲ့အနေထားလေးဖြစ်ပါနော်။နောက်ဆုံးမှာတော့เนาะကျွန်တော်တို့ကိုစီရဲ့ဗီဒီယိုကြည့်ရမှာဖြစ်ပါနော်။အဲ့တော့ခုနကဒီစစ်ဘိုတုတ်ပန်းပေါ့နော်။သူပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးရေးရိုက်နေတာဖြစ်ပါနော်။အဲ့တော့ဒီပြည်သူတွေကိုလည်းတက်သေးတယ်။အိမ်တွေလည်းမီးရှို့သေးတယ်ပေါ့နော်။ဒါအပြင်ကြားမကောင်းတဲ့ဟာတွေလည်းပြောင်းပြဆောင်လုပ်ခဲ့ပြီးမှတောင်းပန်ထားတဲ့ဗီဒီယိုဖိုင်ပေါ့နော်အားလုံးချစ်ပြီးသားဖြစ်ပါနော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကိုစီပါပြောလဲချက်နှောင်းကြည့်အောင်နော်ဟုတ်ပါဗျာရှင်းတဲ့သူတို့ဘက်ကရွာလုံးကျွတ်မီးရှို့ရမလားရွာလုံးကျွတ်ဘုံကျဲရမလားရွာလုံးကျွတ်တက်ပစ်ကရမလားအကောင်လုံးကိုသူတို့ဘက်ကအပေါ်ကအမိတ်ပေးတဲ့ကောင်ရှိသလိုအောက်ကပြက်ပြက်သားသားလှုပ်တဲ့ကောင်တွေလည်းရှိတယ်နော်အဲ့တော့ရန်သူကရန်ငါပြတ်တယ်ဒါပေမဲ့ကျွန်တော်တို့ဘက်မှာတောက်ပန်းတစ်ယောက်ဖမ်းမိလိုက်ရင်ဂျီနီဗာကွန်ဗင်းရှင်းနော်နိုင်ငံကဥပဒေစတဲ့ဖြင့်ဥပဒေတွေအောက်မှာကျွန်တော်တို့လူမဆန်စွာရုတ်မာခဲ့ပြီးတော့လာတဲ့သူကိုကျွန်တော်တို့ကလူတယောက်လို့နော်လက်ခံပေးရတာရင်နာလို့မဆုံးဘူးနော်အခုလဲစကိုင်းတိုင်းဘုဒ္ဓလင်မှာဖမ်းမိထားတဲ့အဲတက်ခွဲမှုတယောက်စစ်ခွဲကောင်းဆောင်တကောင်ပေါ့နော်အဲ့ဒီကောင်ရဲ့ကြောဆိုမှုတွေတစ်ချက်ကြည့်လိုက်ပါနော်ဖမ်းကန်ထိလို့တုံပန်းဖြစ်နေတာတော့မှစောက်ခွက်ကစောက်ချိုးမပြေတဲ့ရုပ်နဲ့ကြည့်ပါဟုတ်တယ်ဒီမှာကြည့်လိုက်နော်ရုပ်ကိုကြည့်တန့်ပြန်နေတယ်เนาะအော်ကျန်းဝင်မှကြီးကိုတက်ကိုလေးလေးဝီအော်ဒါဖြစ်ပါတယ်ကျွန်တော်မိခင်တိုင်းရောဖမအုံးအကူတာတာဖြစ်ပါတယ်ကျွန်တော်အတက်က36နဲ့ပါလက်ရှိဖြစ်ကြောင်းပါတော့ဒီတော့တခုတာဝန်ထမ်းဆောင်ပါတယ်ကျွန်တော်တို့ကသရွေရမှာရော်နေရှင်းနေရေးမှာလဲဟာဒီပေါ်လိုက်တော့ဒါရှင်းနေရသားပြည်သူတွေကိုဟိုတက်ချက်ခဲ့ပါတယ်ပြီးတော့ရှင်းမဲ့ပြည်သူအိမ်တွေကိုလည်းဝင်ကတော့ဝင်ခါတယ်နော်ကြီးခဲ့ပါတယ်ဘယ်လိုလဲကြားတယ်နော်ဖွ่นက်ခွေစက်ဖောက်ထားတဲ့ဖွ่นခွေတွေမင်းတို့စစ်ခွေကိုတိုင်ဝင်ခံထွက်ဆိုတာတွေ့တယ်မလားဒါပေမဲ့တခုပြောလိုက်မယ်နော်မင်းတို့စစ်ခွေတွေလိုမျိုးပြည်သူတယောက်ကိုအတင်းရိုက်ပုတ်ဝင်ခံခိုင်းပြီးတော့ထွက်ဆိုထားတာမဟုတ်ဘူးနော်ဒီကောင်စောက်ဖောက်ကိုကြီးလိုက်နော်ညိုမဲဆွဲဒဏ်ရာတခုမရှိဘူးနော်အင်ဂျီတန်တန်ပြန့်ပြန့်နဲ့ကြီးလိုက်မင်းသားရှုံးတော့တယ်နော်အဲ့တော့ဟာမျိုးကဝင်ခံထွက်ဆိုထားတာเนาะအဲ့တော့တကယ်မင်းတို့စစ်ခွေးတဲ့ဒီအရက်သားပြည်သူတွေကိုပြစ်မှတ်ထားပြီးတော့ဘလောက်တောင်ရာဇဝတ်မှုတွေကျူးလွန်ခဲ့လဲဆိုတာအမှန်ကြည့်သွားเนาะညောသွားခြင်းပါလေပြည်မဲ့ပြည်သူအင်းတွေကိုမိစုကြားတယ်เนาะဒီတွေကျွန်တော်မှာအပြည့်ရှိကြောင်ဝင်ခံပါတယ်ပါစေအပြစ်ရှိကြောင်းဝန်ခံတယ်ဟုတ်လားဩအပြစ်ရှိတယ်တိလို့ရှိရင်အစတည်းကမလုံးနဲ့ကွာဟုတ်တယ်မလားအပြစ်ဒါအပြစ်လို့တိလို့ရှိရင်အဲအပြစ်မဲ့တဲ့ပြည်သူကိုပြစ်တာဒီအပြစ်နော်မီးရှို့တာဒီအပြစ်မှန်တိလို့ရှိရင်အစတည်းကဒီဟာကိုအပြစ်တည်တယ်မလုံးနဲ့လေဟုတ်တယ်မလားချီးမှန်းတိမစားနဲ့လေချီးမှန်းတိကုန်းစားပြီးမှအခုမှကျွန်တော်မှအပြစ်ရှိကြောင်းတိတယ်ဆိုတော့ဟမ်ဒီလိုများနေဖြင့်ကျွန်တော်ဘောနားနဲ့ခွင့်လို့ပြီးဖို့စိတ်တန်ရခဲ့အေးနားတော့ဟုတ်တယ်ဟုတ်လားဟမ်နားလည်းပေးရမယ်ဗောအေးအမှတေခဲ့တဲ့ငါတို့ပြည်သူတွေမျိုးချို့ခံခဲ့ရတဲ့ငါတို့ဒေတာကံပြည်သူတွေရဲ့အသက်အိုးရင်စည်းစိမ်တွေမူလအကောင့်တိုင်းမင်းအုံဖွားဟဲ့ဆိုပြီးတော့လုတ်ပေးနိုင်ရင်တော့နားလည်းခွင့်လို့ပေးမယ်နော်ရှင်းရှင်းလေးငါတို့လည်းမေတ္တာစေတနာကြီးမားပါတယ်နော်မင်းတို့မျိုးချို့ခဲ့တဲ့အိမ်တွေနော်မင်းတို့ပြမဲ့ပြခဲ့တဲ့ဘုံကျက်တက်ခဲ့တဲ့ပြခဲ့တဲ့အရက်သားပြည်သူတွေနော်ပကတိအတိုင်းအတက်တွေပြန်ရှင်ပြီးတော့နော်အဲ့ဒီဆုံးရှုံးခဲ့ရတဲ့အရာတွေအကောင့်တိုင်းပြန်ဖြစ်မယ်ဆိုရင်ပြည်သူကမင်းတို့နားလဲခွင့်ထုတ်ပေးလိုက်တာပေါ့ဒါပေမဲ့အဲ့ဒီဒူတွေကအစားပြန်မရတော့ဘူးဆိုရင်တော့မင်းတို့ငါတို့ဘယ်လိုနားလဲပေးရမှာလဲကဲရှင်းရနော်အဲ့ဒီရန်စွေးတားနေရမှာကျွန်တော်လုပ်ခဲ့တယ်ကျွန်တော်ကိုခွင့်လွှတ်စရာအကြောင်းမရှိตุ๊บแบกโกแบกပြောနေတာမဟုတ်ဖြစ်တဲ့ဖြစ်ထိုက်တာကိုပြောနေတာเนาะအခုဒီကောင်အချိုးကြည့်မျက်နှာကိုကြည့်နောင်တရတဲ့ရုပ်လားအခုဒီလိုကောင်မျိုးအခုသူပြောတယ်เนาะမလုပ်တော့ပြောတယ်เนาะအခုမတော်လို့သူ့ကိုဖမ်းပြီးတဲ့အဖွဲကအဲနှစ်ဖွဲတုံပန်းကြီးလဲလှယ်လိုက်မယ်ပေါ့တဘော
လဲလဲလိုက်လို့ဒီကောင်စစ်ကောင်စီလက်ထဲပြန်ရောက်နော်တူအဘပထွေးစစ်ကောင်စီတွေရော့ဟဲ့အောင်မင်းပထမတပွဲမှာစောက်ဆုံးမကြဘူးနော်ရော့တော့မင်းတောင်းပိုင်းတော့မင်းပြန်တိုက်กว่าမှာပြန်တော့မှာမပူနဲ့တေးကြတယ်အဲ့တော့ဒီလိုကောင်မျိုးတွေကိုကျွန်တော်တို့ခွင့်လွတ်တင်တာအဲဆေးဝါပြောနေပဲနော်ကြီးစံမကုံခင်လက်နက်လာချလာပူပေါင်းမင်းတို့ထိုင်ရှိခိုးလိုက်မယ်တဲ့ပြီးလို့ရှိရင်မင်းဘဝလုံထုံရင်းအတွက်မင်းဘယ်ကိုတွားချင်လဲဘာလုပ်ချင်လဲအကုန်လုံးလှုပ်ပေးလိုက်ကူညီပေးလိုက်မယ်ထောက်ပံ့ပေးလိုက်မယ်ဒါပေမဲ့เนาะပြစ်ပြစ်ကြီးကုံမှလာပြီးတော့ကျွန်တော်မှားပါတယ်လာတော့ရင်တော့မင်းနောင်ဘဝမှာဆက်မှားဒီဘဝမှာမှားဖို့မရှိတော့ဘူးဒါအမှန်ဆုံးလက်တွေ့အကြဆုံးပဲဟုတ်တယ်မလားဟမ်မူယာဘီကိုထဥပဒေလိုပဲချင်းချင်းလေးပဲဟုတ်တယ်မလားတခါကျရင်လောကမှာအဲ့ဒီဟမ်မူယာဘီကိုထဥပဒေနဲ့ကျင့်တုံးတင့်တဲ့လူတွေကအများကြီးရှိတယ်အဲ့ဒါလို့ဟမ်မူယာဘီကိုထဥပဒေနဲ့ကျင့်တုံးတင့်တဲ့လူတွေကိုဒီမိုကရေစီသွားလို့လူခွင့်ရေးသွားလို့ကြောင်းလောကကြီးပြက်ကောနော်ကထားပါဒါတော့ဒါကြုံလို့ပြောပြတာအဲ့တော့အဓိကဒီနေ့ဗီဒီယိုလေးမှာကျွန်တော်မက်ဆေ့ပေးချင်တာကရန်သူကရန်သူလို့ရန်ကပြက်ပါတယ်တို့လှုပ်เสียရှိတာကိုလှုပ်တယ်ပြက်ပြက်တာတာပဲဗျာနော်ဒီအယုံမီးရှို့လိုက်ဆိုချက်ချင်းချို့တယ်နော်အာလူများအတက်အိုးရင်စီးနေကွာအိမ်ဆိုတာဒီမိသားစုရဲ့ဘဝပဲငါမလှုပ်တင်ငါအယုံလူများမီးချို့ရင်ဘယ်လိုလဲမတွေးဘူးမတွေးဘူးနော်သူများသားမယားစစ်ကြောင်းထိုးတယ်တွေ့တဲ့မိမမတိုင်းကျင့်ပြီးမှတတ်တယ်ရွရွမတတ်ဘူးနော်အတက်ကြီးနေတဲ့အရွယ်တော်မှမတိုင်းကျင့်ပြီးမှတတ်တယ်နော်ဒါတွေကဟိုလောက်ကြံစည်းစဲပြောလို့ရတဲ့အရာတွေမဟုတ်အကုန်တက်တဲ့တက်ကရတဲ့နေဟုတ်တယ်မလားဒါပေမဲ့ကိုယ့်ဘက်ကလူတွေကကိုနေ့ကပြောလို့ခေါင်းစဉ်အမျိုးမျိုးအောက်မှာရန်သူကိုရန်သူတို့မဆက်ဆံတဲ့အတွက်ရန်သူတွေကလူဘဝအဲ့တော့ဒီကောင်ပြောတယ်လို့ခွင့်လွှတ်ပေးပါဆိုတော့အခုဒီဗီဒီယိုကြည့်ွားတဲ့ညီကိုမောင်တို့မှလည်းအနေနဲ့ရောခွင့်လွှတ်ဒီလိုကောင်မျိုးခွင့်လွှတ်တာလေရင်နေဘုံကျဲကျင်တိုင်းကျဲပြီးဖမ်းပြီးမှခွင့်လွှတ်ပေးပါလို့ပြောတဲ့ကောင်မျိုးခွင့်လွှတ်တင်တာမာလုတ်တင်တယ်အဲ့ဒါလေးပဲပြောပါကျွန်တော်ကတော့ဒီလိုကောင်မျိုးတွေလုံးဝခွင့်မလွှတ်တင်နော်ဘာဖြစ်လို့လဲရန်သူကရန်ငါပြတ်တာကျွန်တော်တို့လည်းရန်ငါပြတ်ဖို့လိုပါတယ်ကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီစစ်တုံ့ပြန်ပုံမှုကိစ္စနဲ့ပတ်သက်ပြီးတော့အားလုံးကလည်းတော်တော်လေးကိုရောသားထွက်နေတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီဘူးတလင်တိုက်ပွဲမှာဆိုတော့တိတ်မကြသေးခင်ပေါ့နော်ဖမ်းမိတယ်ဒီစစ်တုံ့ပန်းတော်တော်လေးကိုပြောင်းနေသွားတယ်ပေါ့နော်အဲ့တော့ဖမ်းမိတာတော့မကြသေးဘူးသူ့အချိုးတွေကပြောင်းနေသွားတယ်ဆိုတော့ဒါကဖြစ်နိုင်လားပေါ့နော်ခုနကဘိုးကြီးထက်မြက်တို့ပြောသလိုပဲတနေ့လောက်ဖမ်းခံရတဲ့လူတော်မှာသူတို့စိတ်နှလုံးသားတွေပြောင်းလဲဖို့ဆိုတော့တော်တော်ခက်ခဲတယ်ပေါ့နော်အဲ့တော့ဒါတွေကသူတို့ရဲ့ဒီဖမ်းခံလို့သာသူတို့လိန်ညာပြီးရှောက်ပြောင်းနေတာဖြစ်ပါတယ်နော်နောက်ပြီးတော့ဒီလိုမျိုးပြည်သူတွေရဲ့အိမ်ကိုမီးရှို့တယ်လို့ဝန်ခံတယ်ပြည်သူတွေတတ်တယ်လို့ဝန်ခံထားတဲ့လူတယောက်ကိုတော့ဒီခွင့်လုပ်ပေးဖို့ဆိုတာတော့လုံးဝမဖြစ်နိုင်ပါဘူးနော်အဲ့တော့ဒီအကြောင်းနဲ့ရတဲ့ပတ်သက်ပြီးတော့လည်းဒီကျွန်တော်ရဲ့ channel မှာရှိတဲ့သူများကိုယ်ပိုင်လေးတွေရေးခဲ့ပေးပါဦးနော်โอเคมันน่ะไปตะเพ็ดวิดีโอนี้เนี่ยเดี๋ยวเราไปဖြစ်ပါเนาะအစားဆုံးကြည့်ပြသူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါခင်ဗျာအားလုံးပဲမိတ်ဆက်မင်းအောင်လိုင်ရဲ့စစ်ကပ်ပြီးရေးပေးပုံတိုင်းပေးဘေးအန္တရာယ်ပေါင်းမှာကင်းလို့ပြီးတော့ဒီနေ့တနေ့တာလုံးလောက်ဆောင်တော်များတစ်ခုကြီးစီတိုင်းပေါ်မှာအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ